လိုမင်္ဂလာပါကျွန်တော်တို့ပြန်တွေ့ပြန်ပြီအဲ့တော့ကျွန်တော်တို့ဒီဒါကတော့ကျွန်တော်တို့ဒီ free Forex for beginners ပေါ့နော်free training ရဲ့ episode 3ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ chat တွေအကြောင်းကျွန်တော်စပြီးတော့ပြောရမယ်အဲ့တော့ chat ဆိုတာကဒီလိုပုံစံမျိုးလေးတွေကိုမိတ်ဆွေတို့လည်းဟိုတခါမှအရင်တော့ Forex တွေပါတွေ crypto တွေပါတွေမ trade ခဲ့ဘူးဆိုရင်တော့မှသူများတင်တာလေးတွေတွေ့ဘူးကောင်းတွေ့ဘူးလိမ့်မယ်ပေါ့နော်ဒါကျွန်တော်တို့ဒီမှာအနေရောင်တွေအဆင်းရောင်တွေချိုးတွေလည်းအဖြူနဲ့အမဲလေးတွေပေါ့ဗျာဒီပုံမှာသွားနေတယ်နော်ဆိုတော့ဒါတွေကိုကျွန်တော်တို့က chat လို့ခေါ်တာနော် chatting လုပ်တယ်ကျွန်တော်တို့က chatting ကြည့်ရ chat ကြည့်ရဆိုတာဒီ chat တွေကိုကျွန်တော်တို့ကကြည့်ပြီးတော့မှကျွန်တော်တို့ရဲ့ဒီ price ပေါ့နော် price ကဘယ်လိုသွားနိုင်လဲဆိုတာကိုခံမှန်းတာပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ technical analysis TA လို့ကျွန်တော်တို့ခေါ်တယ်တခြား fundamental analysis နဲ့sentimental analysis လို့ခေါ်တဲ့တခြား analysis type တွေလည်းရှိသေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ဒီကျွန်တော် technical analysis TA ကိုပဲအများစုသုံးဖြစ်တာပေါ့နော် okay အဲ့တော့ကျွန်တော်အခုကြည့်နေတဲ့ chat ကဒါ USDC လို့ခေါ်တယ်ရှေ့မှာကျွန်တော်ပြောခဲ့တဲ့ currency pair ထဲမှာဆိုရင်ဒါ US dollar နဲ့ Canadian dollar နှစ်ခုကြားက pair ပေါ့နော်ဆိုတော့အဲ့ pair ကိုကျွန်တော်ကြည့်နေတာဖြစ်တယ်ဆိုတော့ဒီမှာကျွန်တော် chat အကြောင်းပြောမှာဆိုတော့ဒီဆိုအခုမြင်နေရတဲ့ chat ကိုကျွန်တော်ကဘယ်လိုခေါ်လဲဆိုလို့ရှိရင် candlestick tag လို့ခေါ်တယ် candlestick ဆိုတာကဖျောင်းနိုင်ပေါ့နော်အဲ့တော့ ဒီမှာကျွန်တော်ဒီမှာနည်းနည်းလေးဒီ zoom in လုပ်ပြီးတော့ဒီတိုင်းလေးတွေကိုကြည့်လိုက်မယ်ဆိုရင်ဖျောင်းနိုင်လေးကြီးနဲ့တူတယ်တိုင်းချင်းစီရလေဖျောင်းနိုင်လေးကြီးနဲ့တူတယ်အဲ့ဒါမှကျွန်တော်တို့ကဒီ ဒီ chat တွေကို candlestick chat လို့ခေါ်တာနော်ဖျောင်းနိုင်နဲ့တူလို့နော်ဖျောင်းနိုင်လေးအားလုံးဒီမှာဆက်ထားတဲ့ဟာမျိုး candlestick chat ပေါ့နော်ဆိုတော့ဒီ candlestick chat ကတော့ကမ္ဘာပေါ်မှာအသုံးအများဆုံးလို့ပြောလို့ရတယ်ပေါ့နော်နောက်ပိုင်းတခြား chat မျိုးစားတွေလည်းအများကြီးရှိလာပါတယ်ဒါပေမဲ့ original ပေါ့ကျွန်တော်တို့ဒီတော်တော်များများသုံးကြတဲ့ဒီ chat ကတော့ဒီ candlestick chat ဖြစ်ပါတယ်နော်ဆိုတော့ဒီမှာတော့ကျွန်တော်ကဒီမှာကျွန်တော်တို့ဒီအစိမ်းလေးတွေအထင်လေးတွေဖြစ်နေနော်ဆိုတော့အစိမ်းရောင်ကအပေါ်ကိုတက်နေတဲ့ candle တွေဖြစ်တယ်အနီရောင်တွေကကျတော့အောက်ကိုကျနေတဲ့ candle တွေဖြစ်တယ်ဆိုတော့ဒါကိုတော့ကျွန်တော်နောက်ကြလို့ရှိရင်ဗီဒီယိုတစ်ခုအနေနဲ့OHLC လို့ခေါ်တဲ့ဟာလေးကိုကျွန်တော်တက်ရှင်းပြပါမယ်လောလောဆယ်တော့ဒါဒီ chat က candlestick chat ဖြစ်တယ်ဆိုတာလေးကိုကျွန်တော်တို့ပြီးထားရင်ရနော် okay တခြား chat ဘာ chat အမျိုးအစားတွေရှိသေးလဲဆိုကျွန်တော်အခုသုံးနေတဲ့ software ကဒါ TradingView လို့ခေါ်တယ်ပေါ့နော်ဆိုတော့ TradingView ကကျွန်တော်တို့ဒီတော်တော်များများပေါ့နော်နောက်ပိုင်းဒီ trade လုပ်တဲ့သူတွေသူဖြင့် crypto တွေပါမှာ trade လုပ်တဲ့လူတွေအများစုက TradingView ကိုသုံးကြတယ်ကျွန်တော်တို့ Forex trade တဲ့လူတွေလည်း TradingView ကိုသုံးပါတယ်နော်ဆိုတော့ဒါ TradingView မှာဒါဒီအပေါ်မှာဟိုဟာလေးပါတယ်ကျွန်တော်တို့ဒီ candle လေးတွေရွေးလို့ရတဲ့နေရာပါတယ် TradingView ဘယ်လိုသွားရမလဲဆိုလို့ရှိရင်ကျွန်တော် TradingView ရဲ့ link လေးကျွန်တော်ထည့်ပေးပါမယ်အဲ့ link ကိုသွားလိုက်မယ်ဆိုရင်မိတ်ဆွေတို့TradingView စီရောက်သွားလိမ့်မယ်အမှာ account လေးပါ free ဖွင့်လို့ရတယ်နော် free သုံးလို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီအပေါ်မှာကြည့်တယ်ဒီမြားလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်အဲ့မြားလေးမှာဒီမှာ candlestick တွေပုံစံတွေအများကြီးကျွန်တော်တို့ပေါ်လာနော်အဲ့တော့ကျွန်တော်တို့ဒါအခုကျွန်တော်ဒီမှာရွေးထားတဲ့ candle ဆိုပြီးတော့ကျွန်တော်ရှိတယ်ဒါဒီ candlestick ချက်ဖြစ်တယ်ဆိုတော့ဒီမှာအများကြီးရှိသေးတယ်ဥပမာဒါဆိုဘာပေါ့နော်ဘာချက်ဒါလည်းဘာဒါလည်းသူလည်းဟိုအစိမ်းနဲ့အနေလေးတွေပဲအောက်ကနေတက်လာလို့ရှိရင်ဒါအစိမ်းရောင်အပေါ်ကနေကျလာအနေရောင်လို့အရောင်မျိုးလေးတွေကွက်ထားတာပေါ့ဗျာဆိုတော့ဒါကဘာချက်ဖြစ်တယ်နော်ဒီလိုမျိုးဘာချက်ဖြစ်တယ်ဆိုတော့ဘာဆိုတဲ့သူကတိုင်လေးတွေပေါ့နော်တိုင်လေးတွေလိုသွားနေတာတွေ့လိမ့်မယ်နောက်ဘာရှိသေးလဲဆိုလို့ရှိရင်ဒီမှာ line ချက်ရှိတယ်နော် line ချက်ဒါကတော့ line ဖြစ်သွားပြီငင်းချောင်းကြီးဖြစ်သွားပြီနော် line ဖြစ်သွားတယ်နောက်ပိုင်းကျလို့ရှိရင်ဒီပါဒီຢာလေးတော့ကျွန်တော်တို့တစ်ခါမသုံးရလူရှိကောင်းလို့ရှိဘူးနော်ကျွန်တော်တို့မသုံးဘူး area ချက်တို့ baseline တို့တော့hollow candle ရဒီလိုမျိုးအထဲမှာအပေါက်နဲ့ hollow ပေါ့နော်အပေါက်နဲ့ candle ဒါကြီးလဲချို့ကြီးလဲသုံးကောင်းသုံးမယ်ကျွန်တော်လည်းမသိဘူးမသုံးပြဘူးကျွန်တော်တော့နော်အဲ့တော့နောက်ပိုင်းကျတော့ကျွန်တော်သုံးလာဒီခေါ် high condition နော်ဆို high condition candle ကတော့သူကဒီလို candlestick လေးတွေပေါ့သူကတော့ပြောင်းကြည့်တဲ့အခါမှာနည်းနည်းပို့ပြီးတော့ရှင်းတယ်လို့ကျွန်တော်တို့ခံစားရတယ်ဒီလိုမျိုးလေးဒီမှာအစိမ်းကောင်တက်တာလားဒီလိုအနီရောင်ဆိုအောက်ကိုနည်းနည်းပြန်ကျလာပြီးပြတ်တက်သွားတယ်တက်ရင်အစိမ်းအောင်ဆိုတစ်ခုလုံးအကုန်လုံးအစိမ်းတက်နေကြအဲ့လိုမျိုးဒါ high condition candle ပုံစံပေါ့နော်ဆိုတော့ဒါကလည်းတစ်ခါတလေသုံးပါတယ်ကျွန်တော်တချို့ပဲဒီမှာသုံးတယ်ဆိုတော့အဓိကအသုံးများတာတော့ဒီ candlestick ချက်ကိုကျွန်တော်အသုံးများတာပေါ့နော်
အဲ့မှာမှဒီ line check ကိုကျတော့ကျွန်တော်ဘယ်လိုနေရာမျိုးမှာသုံးလဲဆိုလို့ရှိရင် support resistance တွေပါတယ် trend line တွေပါတယ်ဆွဲတဲ့အချိန်မှာသုံးတယ်ဒီမှာဆိုရင်ဒီမှာဆိုကြည့်လိုက်ဒီအချွန်နဲ့ဒီအချွန်နဲ့ကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော် trend line တစ်ခုဆွဲလို့ရတယ်တိုင်းမျိုးလေးပေါ့နော်ဒါမျိုးလေးကျွန်တော် trend line တစ်ခုဆွဲထားတယ် okay ဒါ trend line ဖြစ်သွားတယ်ဒါဆိုဒီမှာအချွန်နဲ့ဆက်လိုက်တော့ရှင်းတယ်လေဖတ်ဆိုအဲ့ဒါကိုကျွန်တော်တို့ကဒီမှာ candlestick မှာပြန်သွားကြည့်တဲ့အချိန်ကျတော့ဒီမှာဒီလိုမျိုးလေးတက်လာအဲ့နဲ့နှစ်ခုဒီလိုဆက်ပြီးသားလေးဖြစ်တယ် trend line လေးတစ်ခုဖြစ်အဲ့တော့အဲ့လိုမျိုးဒီ line check ကိုကျွန်တော်အဲ့လိုမျိုး line ဆွဲတဲ့နေရာမှာတုံးတာပေါ့နော် trend line ဆွဲတာတို့horizontal support resistance ဆွဲတာတို့ဥပမာဒါမျိုးလေးတွေပေါ့နော်ဒီလိုနေရာမျိုးမှာဒီမှာဆိုရင်နှစ်ခုတွေ့တယ်ဟာဒါလေးနှစ်ခုကျွန်တော်ဆက်ပြီးတော့မြင်းကြောင်ဆွဲကြည့်ပြီးရင်သူ့ကို view candlestick ပြောင်းလိုက်ရင်ဒီလိုဖြစ်သွားတယ်နော်ဒါမျိုးလေးပေါ့နော်အဲ့တော့သူ့ရဲ့အားနည်းချက်ကကျတော့မိတ်ဆွေသတိထားမိရင်ထားမိလိမ့်မယ်အဲ့တော့ကျွန်တော် line နဲ့ကျွန်တော်ပြမယ်ဒီ line ဒီနေရာမှာကျွန်တော်တို့ကုန်သွားတယ်နော်ဒီနေရာမှာရက်သွားတယ်ဒီနေရာမှာရက်သွားတာ line ချက်သူ့ကိုကျွန်တော် candlestick ပြောင်းနေချိန်မှာဒီကျတော့အောက်မှာအချွန်နှစ်ချွန်ထွက်နေတာတွေ့လိမ့်မယ်အဲ့ဒါကိုကျွန်တော်တို့က spike လို့ခေါ်တယ် wick လို့လည်းခေါ်တယ် shadow လို့ခေါ်တယ်တက်လို့ခေါ်ကြတယ်အဓိကအမီးပေါ့ဗျတေးလို့လည်းခေါ်ကြတယ်နော်ကျွန်တော်တို့ spike လို့တစ်ခါတလေခေါ်တယ်နော်တစ်ခါလေး shadow လို့ခေါ်တယ်ကြိုက်တယ်လို့ခေါ်လို့ရတယ် spike ထိုးတယ် wick တွေထိုးတယ်ပေါ့အဲ့လိုမျိုးကျွန်တော်ခေါ်တယ်ဆိုတော့ဒီအောက်ကအဲ့ wick ကတော့ခုနကဒီ line ချက်မှာပေါ်နေရမတွေ့ရအောင်နော်ကျွန်တော်တို့ candlestick မှာပဲတွေ့ရတယ်ပေါ့နော်အဲ့တော့ဒီ wick ကိုပါထည့်ပြီးတော့တချို့ဆွဲကြတဲ့လူတွေရှိတယ်အဲ့တော့အဲ့လိုဆွဲတဲ့လူတွေကကျတော့ခုနက line check ကဆွဲလို့အဆင်မပြေဘူးဆိုတော့သူက wick မပါလို့ပေါ့နော်ဆိုအဲ့လိုတော့ရှိ okay အဲ့တော့ဒါကတော့ဒီတစ်ခေါက် episode ကတော့ easy going လေးပါတော့ကျွန်တော်တို့ဒါလေးဒီလိုမျိုးချက်လေးတွေရှိတဲ့အကြောင်းရယ်နောက်ကျွန်တော်သုံးတဲ့ချက်ကတော့ဒီအများစုက candlestick ချက်ကိုကျွန်တော်သုံးတယ်ပြင်းဆွဲခြင်း line check နဲ့ဆွဲတယ်เนาะအဲ့ဒါလေးကိုလည်းကျွန်တော်ဒီမှာရှင်းပြတာပါအဲ့တော့ next video မှာ OHLC အကြောင်းကိုစပြီးတော့ရှင်းပြမယ်ဒီ candlestick မှာဘာလို့အစိမ်းနေအနေဖြစ်နေတာလဲဘာလို့အထက်ကိုတက်တဲ့ candle ဘာလို့ဘလို့အောက်ကိုတင်းတဲ့ candle ဘလို့ခွဲတယ်လဲပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်ပြပြမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်Love the chase and the hunt, and I set the pace when I'm running. I always take what I want, and I always give it 100. Don't need a bank, no I'm funded. Play the game.